จม้าช่อล่ะจม้าตาตาช่อล่ะอ๋อไม่เลยคอลเลจินตอกนี่มาจิไล่คอลเลจินก็บลูตอกแล้วเปียๆไล่เอ๊ะตอกไล่ออกตอกไล่ออกจม้าช่อล่ะตาตาช่อล่ะตาบีบีดีออจนว่าอเมริกันส่วนทอพอไปบีออดีออยีเน่เพยีเน่ตอกได้ตัวยีเน่ตอกตาลุงเหงซะรอเลยไอ้ไทตอกโลยาเลยเนาะจ้อรอลูจีนี่จ้ะรอกาแฟละเพยแท้กูยอบีแท้ตอกตาอะยาตาขันซ่าล่ะบ่ကလေးကြတော့လာကျင်တာပဲတည်တယ်ချက်ချင်းဗဇက်တဲကိုအမုံလိုက်ထဲပြီးတော့အများတန်းသူအဲ့လိုရေတဲ့တောက်တာသူကြတော့တရက်ကိုနှစ်ထုပ်တောက်တယ်မနေ့တစ်ထုပ်ညတစ်ထုပ်သူတောက်တယ်ဟုတ်တယ်တောက်မယ်နော်အသားရေအရန်ကောင်းလာမယ်ကြည့်လိုက်ပါဦးရှင်အမေချောလာတာချောလာအခုကျွန်တော်တို့ညအပြင်သွားတော့မလို့ဘိုင်ဘိုင်ဘိုင်နေ့စဉ်နေ့ညရှားဆောင်ငားစီကောလာဂျင်ယောဂါရှင်ဥမကြီးအားစေမမင်းနဲ့နော်တကယ်ကိုကောင်းတာဒီလိုမျိုးအကြည်ဓာတ်တွေကိုရမယ်ဒီလိုမျိုးအလာတတ်တွေကိုရမယ်ဒီလိုမျိုးစိတ်ချမ်းသာမယ်โอเคเนาะကျွန်တော်တို့မိသားစုဝင်နဲ့အများ share ပေါင်းကုမ္ပဏီကြီးကိုအခုစတင်ပြီးတော့လုပ်နေပါပြီတာသားနဲ့ကျွန်မနဲ့အခုဒီကိုရောက်နေတာပါရှင်ကြည့်ကြပါဦးเนาะဆောင်ရွက်နေတုန်းကုမ္ပဏီပါဆောင်ရွက်နေတုန်းပါကြမယ်เนาะစူးစမ်းကြမယ်ဘဝအနာဂတ်ကောင်းဖို့စူးစမ်းမယ်ကျန်ကြ Okay